ကျွန်တော်တို့ရဲ့ဒီနေ့ရဲ့အမိုးယူလှုပ်သားတွေကိုပြုလုပ်ပေးမယ်ဝမ်စတော့ဆာဗေးအစီအစဉ်အခုလာဒုတိယပတ်စတင်နိုင်ဖို့ဆောင်ရွက်နေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ MOU ယူထံစီစဉ်နေထိုင်းနိုင်ငံအတွင်းကိုပြန်လည်ဝင်ရောက်မယ်မြန်မာအလုပ်သမားတွေအတွက်မြောက်ဝတီမြို့နယ်ကောတောင်းမြို့လိုမှပြုလုပ်ပေးမယ်ဝမ်စတော့ဆာဗေးအစီအစဉ်ကိုအခုလတုတိယပတ်မှာစတင်ဆောင်ရွက်နိုင်ဖို့လှုံ့ဆော်နေတယ်လို့အလုပ်သမားဝင်ကြီးဌာနကနေသိရပါတယ်။၄နှစ်ပြည့်MOU အလုပ်သမားတွေအတွက်ဝမ်စတော့ဆာဗေးအစီအစဉ်လှုံ့ဆော်ရမှာအဆင်ပြေစေဖို့အတွက်တက်ဆိုင်ရာဝန်ထမ
ဒီနေ့မှုတွေလုပ်နေပါတယ်။ကြမ်းမြင်းတော့ဒီလ အကျွန်တော်ဒုတိယပတ်လောက်မှာတော့ MOU ဝက်ကထိုင်းဘက်ကိုကျွန်တော်တို့ကလည်းလုပ်ထားတဲ့နေ့နေ့ကြီးတွေကိုဒုတိယပတ်အတွင်းလောက်မှာကျွန်တော်တို့စနိုင်အောင်တော့ကျွန်တော်တို့ဟိုစောင့်ရနေပါတယ်။အဲဥပက္ကလည်းကျွန်တော်တို့တစ်ခွဲနိုင်ငံကလည်းဘယ်လိုတတ်မှတ်ထားတဲ့ရက်ကြီးရှိတာဖြစ်တဲ့အတွက်အဲသူတို့ရဲ့နောက်ဆုံးပေါ့နော်ဟိုတတ်မှ